ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာနော်လေးဆောင်မပြန်လဲကြိုဆိုလိုက်ပါရစေပရိသတ်များကိုဒီကနေ့မှတော့ပရိသတ်တွေမသိအောင်ကြိတ်ပုံခုန်နေကြတဲ့ပုံမင်းနေလာနဲ့ရွညွတ်နှွေရဲ့ဝေဖန်မှုမြင့်တက်နေကြတဲ့ထင်မှားရတဲ့ဆုံတွဲပုံရိပ်တွေနဲ့စကားသံချုပ်ကိုပြန်လည်လို့တစ်ဆင့်မျှဝေပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပမှာစိတ်ဝင်စားမှုမြင့်တက်နေကြတဲ့ဆယ်လီတွေရဲ့အကြောင်းတွေကိုစဉ်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ MKZ Channel လေးကိုမျက်ခြင်မပြတ်စောင့်ကြည့်အားပေးခြင်းနဲ့ဆိုရင် subscribe ရဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်တရုတ်ဆောင်ကယ်ဒမီခင်စာကြည်ကျော်ရဲ့တန်းလေးဖြစ်တဲ့ဖုံးမင်းနေလာကတော့ကယ်ဒမီရွှေကြုံမောင်တယောက်ဖြစ်ဆောင်ရွက်ခဲ့ပြီးတဲ့နောက်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုပြေဝရရှိထားခဲ့တာဖြစ်ပါတယ်ဖုံးမင်းနေလာဟာအခုဆိုရင်နုပညာလမ်းကြောင်းပေါ်ကိုရောက်ရှိလို့နေပြီးဇလန်းတွဲတွေကိုလည်းရှိုက်ကူးနေလျက်ရှိပြီးဖြစ်ပါတယ်။အရွယ်ရောက်လာတာနဲ့မြအခြေအနေပတ်သက်ပြီးတော့လည်းသတင်းတွေအများအန်းထွက်ပေါ်လေးရှိတဲ့ဖုံးမင်းနေလာကဒီတစ်ခါမှလည်းပြည်သက်တွေကိုစိတ်ဝင်စားအောင်ပြုလုပ်လိုက်ပြန်ပါတယ်ရှင်။ဖုံးမင်းနေလာကသပင်းရှိရှိမင်းကလေးတယောက်နဲ့ဇုံတွဲတပ်ပုံလေးတွေရိုက်ကူးခဲ့ပြီးသူရဲ့လူမှုကွန်ရက်ဆက်မျက်နှာမှာမျှဝေလာခဲ့တာဖြစ်ပါတယ်ပရိသတ်တွေကတော့ဖုံးမင်းနေလာရဲ့ထပ်ပုံတွေကမင်းကလေးကိုစပင်ရှိတဲ့တရုတ်ဆောင်ဆိုရော်လေးတွေဖြစ်တဲ့ဂျွင်းယွန်ပန်းယောင်ချေစသဖြင့်မှတ်ချက်ပေးနေကြတာဖြစ်ပါတယ်ဖုံးမင်းနေလာကတော့ဒီတစ်ခါပရိသတ်တွေကိုချပြလာတဲ့စပင်ရှိမင်းကလေးဟာသူ့ရဲ့သက်ဆိုင်သူမှုပရိသတ်တွေကိုအသိပေးလာခဲ့တာလားဆိုတာကလည်းစိတ်ဝင်စားစရာပါပဲရှင်ပရိသတ်ကြီးကလည်းဖုံးမင်းနေလာထပ်ပုံတွေကမင်းကလေးကိုစိတ်ဝင်စားကြမယ်လို့ထင်ပါတယ်ဒီအကြောင်းအရာရင်းနဲ့ဆက်စပ်ပြီးဖုံးမင်းနေလာနဲ့တရုတ်ဆောင်ဂျွန်းယွန်းတွေရဲ့စကားသံချုပ်ကိုလည်းနားဆင်ကြည့်ကြပါစို့လားရှင်ကျွန်တော်တီးလိုက်တာသူစီကတီးရတော့အရင်ရားတယ်နော်အဲ့ဒါလေးကတော့တီးတော့ပကုတ်လေးဒီလိုလေးပဲတင်တော့တင်တော့အဲ့ဒါဟုတ်တယ်မထီးမထီးလာလို့နေရလူချို့ကောင်းတဲ့အချက်လေးတော့အဲ့လိုကြည့်တော့မဖြစ်နဲ့လေတော့အကေအကေမီမင်းသမီးပေါ့နော်လူကြီးလည်းပူဆန်လာတယ်ပူလည်းကြည့်တော့လာအရင်လည်းပူရှိတာဒီမှာဟောဖုံးမင်းနဲ့ကဘယ်ပြောမလဲသူသူအမအမလို့ခေါ်နေလွန်ကျန်တာကုန်ပြေအမပဲဒီကျွန်တော်ထက်ကြီးရအဆက်တွေ့ပါမယွန်းဆိုလာမလူကြီးလည်းမသိပါအဲ့အမင်းအဲ့လိုအကြီးရင်နဲ့ပဲအတူတူအလုပ်တွေလုပ်နေကြဆိုတော့လေကိုထန်နေရလို့နဲ့ဆိုတော့အဲ့လိုမျိုးဖြစ်ဒါပေမဲ့ तू ကအဲ့လိုခင်ဖို့ကောင်းပါတယ်ပြောရှင်လိုက်နောက်လေပေါ့ပါပါဟုတ်အဲ့ကွေးဒီနေ့အမှတ်တရတော့ကျွန်တော်တီးလိုက်တာသူစီကတီးရတော့အရင်ရားတယ်နော်အဲ့လေးတကူတီးတော့ပကုတ်လေးဒီလိုလေးပဲတင်တော့တင်တော့အဲ့ဒါဟုတ်သူကမထီးမထီးလာလို့နေရားရတယ်ဆိုတော့လေအဲ့ဒါတော့အတင်သေးတယ်ဟောဟိုးအေးကြီးရပါတော့ကြည့်ပါလေကြည့်ပါအဲ့လိုသူကဟဲ့သူတိတိမိမိလေးဖတ်စေချင်တာကျွန်တော်ကမတိတိဖတ်နေတော့မဟုတ်ကြောက်လို့လားမသိဘူးအတိုင်ရပါဘူးကွာကွာကျန်းကွာဘာမှအများကြီးစိတ်နှလုံးကွာဟမ်မဟုတ်မယုံလို့ခေါ်တော့တိုက်ကြည့်ရဲ့ဘယ်နှစ်ကွာလို့မကျွန်တော်လည်းမသိအောင်ဟိုနှစ်နှစ်လောက်ပါနှစ်နှစ်လောက်ပဲကွာမယ်ကျွန်တော်19ဆိုတော့လေဟုတ်ဟမ်ဘယ်ယူထားတော့အရေးရှိတယ်မတဲကိုဆိုရင်ကျွန်တော်မိုင်းတဲတာအဲ့လိုရောနေကြဆိုတော့ဗာသူလည်းကျွန်တော်ရဲ့အသက်မကွာဘူးလीအဲ့တော့သူ့ကြောင့်ဘလို့ခေါ်မလဲမသိဘူးဟုတ်တယ်သူကသူတားလို့မပြောလို့ကျေးဇူးပဲကျွန်တော်လို့ပြောကျွန်တော်လို့ပြောရဲ့ဖုန်းနဲ့အဲ့လိုတွေ့လို့တာပထမလို့ပဲပေါ့နော်သူအလုံးမှာအာယုံဆူဆိုင်မှုရှိရဲနောက်ပြီးရှင်အဲ့လိုတူတူတွေ့လို့တဲ့ဖရနာနဲ့လည်းအဆင်ပြောင်းလဲသူနေရဲပေါ့နော်ပြီးတော့ဟိုတချို့ရဲ့ဆိုရင်အပြင်အာယုံအရင်များလေသူနဲ့အဲ့လိုလှုပ်ကြသူအဲ့လိုမျိုးမရှိဘူးဆိုတော့သူตุ๊ดะลงตัวลงอ่ะอายาไปอายาไปสออายาจินะมุชิมานี่ทําไมเปียอ๋อตุ๊โปรแกรมอติตฤนะย้ายมาเปียวะเนาะสอตุ๊ตุ๊เลยเปลี่ยนจิบิยอเปลี่ยนอ้าไปเหมือนละอะมาจนเราตรุโปรแกรมปีวายจนเราโปรแกรมลาเมตรุแหละตุ๊แหละอติเลชะเปียวมุชิเหรอเปียวะเนาะไอ้จ่าเนี่ยอ้าไปป่าวตุ๊ก็จนแท้อายายซีเนียจ่าดิมินมีเว้ยดิကျွန်တော်ကအများကြီးဘလို့ပြောလိုက်တာအဲ့တော့တော့အဲ့လိုဒီကောင်စီနီယာတယောက်လို့ရောကျွန်တော် lead လုပ်နိုင်တယ်မနိုင်ပြောကျွန်တော်ယောက်ျားလေးရော lead လုပ်အောင်လို့ဘောနော်ဒါပေမဲ့ဒီလို photoshop မှာတော့သူကအများကြီးတွေ့ခေါ်ရ lead လုပ်ဘလို့လေးနေဘလို့လေးနေအကြံပေးရဲ့အဲ့လိုအင်းဂျင်ဒီယာစာတက်တာဖြုတ်တာအစားပြောပြီးရဲ့ဘယ်ဟာပူလာရဲ့အစားကြည့်တင်ပါတယ်ကျွန်တော်ကြည့်ဘူးရဲ့စကားရဲ့မှာစမင်ရှိရှိလေးနဲ့အမြင်ဆိုတော့ကျွန်တော်အဲ့ဒီဟာတည်ရဲ့မယုံအဲ့ဒီကကျွန်တော်တည်ရဲ့ဒါပေမဲ့အသက်ကြီးတာတော့လေအခုဒီမှာလည်းတည်ပါရဲ့ကျွန်တော်အမြဲတွေ့နေရပဲဥစား
อ่ะมาจ้ะแมกซีนนี่ดี Facebook ขึ้นเนี่ยด้วยอ่ะจ้ะเลยสอสอไม่ชินเลยทิ้งกันนะผิดไปเลยตัดอยู่ผมเนี่ยอะไรช่วยโจซ่ามาเล่าขิงไงตัวแล้วนี่พยายามจะทำมือเฉียดดิอันนี้คือนายยอดตายอันนี้ในพระเมาตรงตีอ่ะบ่เนาะอันนี้คือนายยอดอะไรมีอินเทอร์วิวมาตาตาแนวตัวมีแนวอะไรมีคงเลยมีมีไงตัวซ่าตีอ่ะบ่เนาะตัวแล้วอ๋อช่วยอะไรลูกจีตาลูกเชียนไม่น่าลูกใหญ่สุดเปล่าเอ๊ะวันนี้ได้ตัวอะไรมีตีทำเนี่ยเปล่าช่วยโจมาเจ้าอะไรตัวนั้นตัวเนี่ยรอไล่เดี๋ยวดิตัวนี้อะไรมาเงี้ยตรงนี้ลูกเลยเพี้ยนชิ้นเสียดีสัวอ่ะปูเวทีทามีอ่ะคุณหนูปูวิเอาเมียนาแฟนนี่ปูย้ายยาหลายสัวเลยคงมีไปชิงดูด้วยหมอเนาะเนาะเลยเปียวไปแล้วไงจะเนี่ยเดี๋ยวจะเนาะไอ้มีวมีไว้ที่นี่ยังมีอ่ะเนาะโอเคโอเคบลูชิบูกองเนี่ยเฉลี่ยก็เออมาพีเนี่ยก็โอเคโอเคมีเมนมีป่ะเนาะโอเคเมนมีสัวว่าอะมาอะหลุไม่ได้บ่าวอะหลุตัวก็อะหลุดิตัวเป็นญาณเนี่ยမျိုးสเตย์ในเนี่ยမျိုးတော့တစ်ခါမတွေ့ဘူးအရင်တစ်ခါတော့အမျိုးသုံးနာပွဲတက်တစ်ခါဆုံးပြီးရဲ့ပြီးတော့ VO အဲ့ cancel ပြင်းလိုက်တာတစ်ခါဆုံးလဲဒါလည်းသုံးခေါက်တစ်ခါမှအလုံးရှိတယ် aroma မှလည်းတွေ့ဟုတ်တယ် aroma မှ aroma မှတွေ့ရဲ့စတဲ့အမောနောက်ပါဟုတ်လားကျွန်တော်နောက်ပါဟုတ်လားตู้เอ้ยไปโอ้ซัวไปโอ้ซัวเนาะเราเอาหนูเอาแต่อ๋อๆนี่ไอ้อ่ะไม่ยินดีจะเตออะไรตื้อแห่หาตัวเนี่ยจิ๊กๆๆๆน่ะหนอกว่ะอะมาก็ตีไอ้ไดมันตะกะน้องอ่ะลงเนี่ยซะย่าออกเกลือได้ยูก็เกลืออ่ะล่ะไอ้เอ้ยตัวไม่จ้าไม่จ้าเอาจ้าออกเกลือซะยูก็เกลืออ่ะล่ะซะโอ้ตัวแม่ you knowซีเนียร์จูเนียร์ก็ไม่ရှိပါအကောင်ကလေအရွယ်လေးရလည်းမသိမင်းဆိုတော့အဲ့လိုမျိုးသူတရားရှင်ကိုပြောပြအဲ့လိုမျိုးဟိုလိုအပ်တာရှင်အကြံပေးပြီးတော့အဲ့လိုပဲပြပြပြပပပေါ့ပါပဲအလုပ်တော်လုံးဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်အဲချစ်ဖို့ကောင်းတဲ့အချက်ကဟိုအလုပ်ပုံမှာတီချာ GU စိုက်တယ်ဒီလေးနဲ့ထားပြီးရဲ့ပြောခါကြောဒီကိုတစ်ဖက်တည်းပဲဟိုမကြည့်ဘူးကသူများအဆင်ပြေအောင်လည်းလုပ်ပြီးရဲ့ဒါတွေကတော့ချစ်ဖို့ကောင်းတဲ့အချက်တည်းလို့ကျွန်တော်ထင်ပါတယ်တော့လှိုင်းညိုင်းจะได้ป่ะโดยฉะนั้นเผยยาไปโอเคโดยเนี่ยตัวจี้ตาปูจี้กางล่ะฉะนั้นโอเคอืมนี่เราอยู่ด้วยอ่ะอ้าวหมองเนี่ยตรงอ่ะดิเกอ่ะเราจนตีว่าแล้วชูจุลุตรงอ่ะเราจนเนเน่ปี้เนาะอืมโหดๆเนเน่ก็อะไรแบบแมกกาซีนนี่มาซะด้วยป่ะเป็นน่ะลงๆคงๆเลยอะคือจะลูกจี้ไล่ปูสั่นล่ะปูแล้วจี้กางล่ะอะแยแล้วปูชีล่ะเนาะอ๋ออืมชูปูกางน่ะตัวอะไรจี้อยู่อจี้มันตีอ่ะอะเนี่ยว่าอลอๆแต่เนี่ยมาเรสเฟคเลยชีอ่ะป่ะเนาะพี่แล้วสกาပြောလဲပွင့်နေတယ်ပြီးတော့ပြပြောပဲနေတတ်တယ်ဆိုတော့အဲ့လေအချစ်ဖို့ကောင်းတယ်ပေါ့နော်သူအများကြီးအောင်မြင်အောင်မယ်လို့ထင်ပါတယ်ရှိမှာပါဘာကြောင့်ဆိုတော့အနုပညာရှင်တိုင်းကတော့ဒီကိုလို့ခေါင်းတယ်အရန်မျက်နှာတွေအလုပ်ပေါ်မှာတက်မှုထားတယ်အဲ့ချက်တွေကတော့တူပါတယ်ပြီးတော့ညလုံးပြပြောပဲနေတယ်အလုပ်မှာလည်းအဲ့လို trust အရန်မရှိဘူးဘာတွေ့ရုံနဲ့အဆင်ပြေတာ profile မတူနော်အရန်အဆင်ပြေရောဘယ်ဘက်နေရအဲ့ဒါပြောရမယ်တော့ဒီဘက်ခြံကသူဘယ်ဘက်ခြံမှာတော့ရောအပိုင်ယူထားကျွန်တော်ဟဲ့ဖီဗီစိုက်ကညာဘက်ချမ်းတော့လုံးဝလူစီရမလို့ကွက်တီပဲတော်တော်များဘယ်ဘက်ချမ်းများလဲဒီသူနဲ့တွေ့ရတော့ပြောရတယ်ပြောတချမ်းစီနေရုံအရှိမရဲ့ဘူးလေးလုံးလို့ရတယ်အချမ်းလူရနေပတ်သက်ပြီးမှတ်ရရရှိရဘူးလားအရှိမတော့ရှိရအရှိမအချမ်းလူရမဟုတ်ဘူးကျွန်တော်ကညာဘက်ချမ်းမှာလာတာမှာတဲတဲလည်းဘယ်ဘက်ချမ်းပဲနော်တဲတဲလည်းဘယ်ဘက်ချမ်းပဲအဲ့တော့အရန်စင်ပြေမတ်တဲ့နဲ့အစင်ပြေရဲ့အကြောင်းရင်းအဲ့ဒါရောက်မယ်ကျနေလူနဲ့ကျွန်တော်အခက်အခဲဖြစ်ဘူးလေကွာအဲ့အဲ့လိုဆိုရင်အာသူနေလို့နေရမှမသိကျွန်တော်ဝင်းအောင်ဆိုအချုပ်ပြီးလဲရတယ်ကျွန်တော်ဘယ်ပဲချမ်းဒါပေမဲ့ကိစ္စမရှိဘူးကွာကျွန်တော်ကတိတ်မကွာဆားရဲချောရဲဘယ်လိုလဲဟောကျွန်တော်ပြောပြပါအောင်ရှေ့မှာသူကလည်းပဲနဲ့ကိုလာတဲ့ဘက်ကနေပြီးတော့အရှင်ပြေရှေ့မှာလည်းတွေ့ပါတယ်ဘက်ကြီးအောင်နေတယ်အတတဲနဲ့ရုံးလဲဆိုနှစ်ယောက်တူတူတွေ့ပြီးတဲ့ပုံထားရိုက်ဖြစ်တယ်လေသူကလည်းဖယ်ယူကလည်းဖယ်ဆိုနှစ်ယောက်ဆိုဒီဘက်လှည့်ရင်လှည့်အဲ့လိုမျိုးတချမ်းစားဥည်ဖြစ်ဖြစ်နေရပါတော့အဲ့လိုအခုတော်တော်ရေးရတော့လဲကောင်းမထားလဲဘယ်ဘက်ပဲကြိုက်အဲ့လိုမျိုးဆိုတော့ဘယ်ဘက်ကြိုက်လို့တော်တော်များပါပဲလို့အဲ့လိုအဲ့ခါကျတော့ဒီဘက်အလှည့်စီအလှည့်ပေးရလို့မျိုးဖြစ်တာပါတော့နော်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြရတယ်ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့နေ့သစ်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်